Hello မင်္ဂလာပါရှင်ဒီတစ်ခေါက်မှာတော့ကျမတို့ကဒီကိုသုံးနေတဲ့အချုပ်ဆက်လေးတွေကိုစီတွေဘယ်လိုမှန်ကန်ထည့်မလဲဆိုတာကိုပြပြပေးပါမယ်ရှင်ပထမဆုံးကျမတို့ဒီစီတွေမထည့်ခင်မှာပေါ့နော်ဒီဆက်တဲကိုစီတွေမထည့်ခင်မှာဒီဆက်ထဲမှာရှိတဲ့ကြီးတွေဒီချီမုံချီစားတွေကိုကျမတို့အရင်ဆုံးတန့်ရှင်းပါမယ်နော်ချီမုံချီစားတွေကိုကျမတို့ဖယ်တဲ့အခါမှာဒီဆက်သွားလေးတွေထဲကိုတေချာလေးရှင်းပေးရပါမယ်နော်ဆက်သွားလေးတွေဆိုတော့ကအများဆုံးချီမုံချီစားတွေရှိတဲ့နေရာပါရှင်တန့်ရှင်းတဲ့အခါမှာဒီ brush အသေးလေးတွေနဲ့လည်းကျမတို့သုံးလို့ရပါတယ်เนาะအဲ့ဒီကြောင်ကလောင်လေးတွေပါမကြမ်းအောင်တတိချက်ချာလေးချီမုံချီစားတွေကိုတန့်ရှင်းပေးရမှာမယ်เนาะတန့်ရှင်းပြီးမှကျမတို့စီထည့်တဲ့အခါမှာအဆင်ပြေမှာเนาะကဲဒီတစ်ခါမှာကျမကဒီလုံးအိမ်ထည့်တဲ့ဒီလာချမ်းကွေးလေးကိုကျမတို့ဖြုတ်ပြီးတော့တန့်ရှင်းပါမယ်မထင်ထားလိုက်အောင်ဒီကြီးတွေချီမုံတွေရှိနေတာကိုတွေ့ရပါလိမ့်မယ်တန်ရှင်းတဲ့အခါမှာဆက်ရက်ဒီကြောင်ကလောင်တွေပါမကြမ်းတတိချက်ချာလေးရှင်းထုတ်ပါမယ်ဆက်ကိုတန်ရှင်းလောက်တာတွေစီထဲတာတွေကမကြလုပ်ပေးသိပါတယ်เนาะအရင်လည်းအရေးကြီးပါတယ်ကျမတို့ကအနည်းဆုံးတစ်လကို2ခါလောက်ဖြစ်ဖြစ်ဒါမှမဟုတ်ရင်ကိုချုပ်တဲ့ပမာဏအနည်းများပုံမူတည်ပြီးတော့တစ်ပတ်ကိုတစ်ခါလောက်ပဲဖြစ်ဖြစ်တတိချက်ချာလေးတန်ရှင်းပြီးတော့စီထဲတာမျိုးလေးလုပ်ပေးသိပါတယ်เนาะဒီကတော့ကိုကဒီအချုပ်ဆက်ကိုချုပ်နေနေမှာဆက်တန်တွေအရန်ကျန်းလာပြီဆိုလို့ရှိရင်เนาะဒါမှဖြစ်မနေကိုတတိချက်ချာတန်ရှင်းပြီးတော့စီထည့်ပေးရပါတော့မယ်เนาะဒီမှာတော့ကျမကကြောင်ကလောင်တွေကအမုံတွေပါမကြမ်းအောင်ကျမကလောကလတ်နေပါတယ်အဲ့ဒီမှာဆိုကျမဖြုတ်စုပါမချမ်းဖြုတ်စုနေပါကလောပါတယ်ကဲဒီခါမှပြီးသွားပြီဆိုရင်ကျမတို့ကဒီလာချမ်းကွေးလေးတွေကိုကျမတို့တေချာမှတ်ကောင်ပြန်ထည့်ပါတော့မယ်เนาะဖြုတ်တော့ကတော့ကျမတို့ဒီတိုင်းပဲဖြုတ်ချလိုက်ပြီးတော့မှပြန်ထည့်တဲ့အခါမှာမျက်စိတွေလည်းနေလို့မရပါဘူးเนาะသူနေရာနဲ့သူမှန်ကောင်တေချာလေးပြန်ထည့်ပေးရပါမယ်အဝင်ကြဖြစ်အောင်ပြန်ထည့်ပေးရပါမယ်เนาะထည့်ပြီးတော့မှကျမဆက်လေးလှည့်ကြည့်လိုက်ပါမယ်ဟောဒီမှာကြည့်ရောထွက်လာတဲ့ချီမုံချီစားတွေအမိုက်တွေအများကြီးပါပဲเนาะစီထဲတဲ့ခါမှာကျမတို့သိထားရမှာကအပေါ်ရနေထည့်ရမှာမဟုတ်ပဲねဒီဆက်ရဲ့ဆက်ကူရိတ်တစ်ခုလုံးမှာဘယ်နေရာတွေကလှုပ်ရှားမှုအရှိဆုံးလဲအဲ့လိုနေရာတွေကိုရွေးပြီးတော့စီထည့်ပေးရမယ်เนาะဒီဆက်ရဲ့အပေါ်ကဒီခေါင်းရဲ့ဘေးကြီးကနေလှည့်လိုက်တဲ့ခါမှာကျမတို့ဒီဆက်ခုံရဲ့ဒီဆက်ရဲ့အောက်ခြေအတွင်းပိုင်းမှာလှုပ်ရှားမှုတွေရှိလာတယ်အဲ့လိုလှုပ်ရှားမှုတွေရှိတဲ့ဒီ joint ဆက်နေရာလေးတွေကိုတတိချာချာစီထည့်ပေးရပါမယ်ဘယ်နေရာတွေထည့်ရမလဲဆိုတာမသိရင်ကျမတို့ဒီဆက်ရဲ့ခေါင်းပိန်လေးကိုလှည့်ကြည့်လိုက်เนาะလှည့်ကြည့်လိုက်တဲ့အခါမှာလှုပ်ရှားမှုရှိတဲ့နေရာတွေထည့်ပေးမယ်ပြီးဒီလုံးရင်ထည့်တဲ့နေရာလေးလည်းထည့်မယ် joint ဆက်တွေရှိတဲ့နေရာမှန်သမျှကိုကျမတို့တေးချာချာလေးစီထည့်ပေးပါမယ်ပြီးရင်ဆက်ရဲ့အပေါ်ကိုယ်ထဲမှာဆိုလို့ရှိရင်ဒီဆက်ရဲ့ဒီအဖုံးလေးကိုလည်းကျမတို့ဖွင့်ပြီးတော့ထည့်လို့ရတဲ့နေရာကုန်ထည့်မယ်အမှ joint ဆက်ရှိတဲ့နေရာတွေမှန်သမျှဒီလှုပ်ရှားမှုရှိတဲ့နေရာတွေမှန်သမျှကိုစီထည့်ပေးပါမယ်ပြီးရင်ဒီဆက်ရဲ့ကောင်းပိုင်းအပေါက်ကလေးတွေမှာလည်းထည့်လို့ရတယ်ပြီးရင်ဒီဆက်ကောင်းရဲ့ဘိန်းလေးတဲ့နေရာလေးတွေလှည့်တဲ့အရေးကြောင်လေးတွေထည့်လို့စီထည့်လို့ရပါတယ်ပြီးရင်ဒီဘက်မှာလည်းအပေါက်ကလေးတွေရှိတယ်ဒီဆက်ဘိန်းလေးလိုက်တဲ့အခါမှာအောက်ကဝင်ရိုးလေးတွေရှိရเนาะအဲ့ထဲကိုလည်းစီထည့်လို့ရတယ်ပြီးတဲ့အခါဒီခြေနှင်းကုန်ရဲ့တန်တိုင်တွေဘိန်းလှည့်လိုက်တဲ့အခါမှာလှည့်သွားတဲ့ဒီတန်တိုင်ကြားတွေထဲကိုလည်းစီတွေထည့်ပေးလို့ရပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်